ောလာမင်္ဂလာဆောင်ဟုတ်တယ်ဒီပြောထားတဲ့ဟိုတယ်မှာအခုစီရင်သွားချလိုက်မလားရရှိလိုက်ပါလားမင်းဖြူအလုပ်လေးနည်းနည်းများနေလို့ပါညနိုင်နိုင်ဆိုရင်နောက်နေ့ဆိုရင်ဟိုဒီလိုမျိုးကားဒီလိုမျိုးပုံစံနဲ့ဟိုတွေ့ကျင်မှလည်းတွေ့ရအောင်ပါဗောနော်ကားရိုက်တွေကသူများလို့သူများမင်းသားလို့မဟုတ်ဘူးလေနော်ဟိုအသက်အရွယ်လည်းကြီးလာတယ်ကားရိုက်တွေလည်းကျဲလာတော့သူဒါမျိုးလေးကြုံတဲ့အချိန်မှာတော့ကျွန်တော်တို့သူ့ကိုရားစေချင်ပါတယ်သူတို့ကလည်းခက်တာဟိုမင်းသားကိုအလှဲ့နဲ့ပေးတော့ရမယ်တဲ့ထင်ပါတယ်သူများအတွက်ရင်ခုန်ရတာပါသူများအတွက်လည်းကိုယ်လည်းနှလုံးယောဂါရပါတယ်အဲ့ဒါတွေအတွက်ရင်ခုန်ပေးနေတယ်ဒီနေ့ကြတာဩအဲ့လိုလည်းမဟုတ်ပါဘူးเนาะကျွန်တော်တို့အနုပညာသမားတိုင်းကဟိုရတဲ့ဟိုဘယ်လိုပြောနေရာရတဲ့အခါမှာတရုပ်ဆောင်နေဆိုတာကဟိုရိုက်ဟိုကားရိုက်တစ်ခုမှကာရိုက်တာတစ်ခုရပြီဆိုရင်ဟိုအကယ်ဒမီရကျင်တဲ့စိတ်နဲ့တော့မကြိုးစားရပါဘူးအကုန်လုံးကလေအကောင်းဆုံးဖြစ်အောင်တော့အကုန်လုံးကကိုရရတဲ့အခန်းပေါ်မှာစိတ်ရင်းစိတ်နာဒါပြီးအကုန်လုံးကအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတရုပ်ဆောင်ခဲ့ကြတာပဲလीเนาะအဲ့ဒီပုံမှာမှဒီအကယ်ဒမီအကယ်ဖွဲ့အဖွဲ့နဲ့ဒီတရားကြီးတွေရေဆုံးဖြတ်ချက်ပေါ့เนาะအဲ့ဒီပုံမှာမှဘလူကဘလူရတဲ့နဲ့ဘလူရတဲ့နဲ့ဆိုရဟာအတိုင်းသွားတာပါပဲအဲ့တော့ဘာဖြစ်ဖြစ်အကုန်လုံးကကြိုးစားခဲ့တာအကုန်လုံးလည်းရစီချင်ပါတယ်ဒါမဲ့စုကလည်းတယောက်ချင်းစီပဲသွားတာဆိုတော့ကိုလည်းဒီလည်းမဟုတ်လည်းနောက်လှည့်ပေါ့เนาะအဲ့လိုမျိုးတော့ရှိပါတယ်အဲ့တော့စိတ်ရှိပြီးတော့ဒီနှစ်မဟုတ်ရင်နောက်နှစ်ဆိုပြီးတော့စောင့်ကြအောင်ပေါ့တကူလည်းဟိုရှိမှတော့နှစ်နှစ်လောက်အကူလူလည်းဖြစ်ခဲ့တာပဲလေဒါမှမဟုတ်လေအဲ့ဒီတော့ကတော့ဇပ်ပူဇန်ရန်စုဆိုမင်းသားကြီးပဲရရသွားတော့အဲ့တော့ဇပ်ပူကြီးကြံ့ညံခဲ့တာပေါ့ဒါမှမဟုတ်လေဟိုအလှဲ့မရောက်သေးလို့ပဲပြောရမှာပေါ့နော်အလှဲ့ရောက်ရင်ခေါ်ပါလိမ့်မယ်ရုပ်ရှင်အစည်းအရုံးကတ်ကင်ထားရင်အကူပြောပြရမယ်ဇပ်ပူဇန်ရန်အလှော်ဆိုတာရှိတယ်အဓိကဇက်ဆောင်ဆိုတဲ့အလှော်ရှိတယ်သူတို့ကအဓိကဆက်ဆောင်အလှော်နေပြီးတော့ဇပ်ပူးဆိုင်ရန်စုကိုလာစင်းပြီးတော့တကယ်ဇပ်ပူးဆိုင်ရန်လုံနေတဲ့လူကဘယ်လိုလုပ်ကြမလဲဒါကျွန်တော်တို့ဘက်ကမေးခွန်းတစ်ခုရှိတာပေါ့လေနော်အဲ့တော့သူတို့ကပြန်ပြောတယ်မင်းသားနှစ်လက်ဆိုရင်လည်းနောက်တစ်လက်ကဇပ်ပူးနေရာမှာပဲတွင်းရတယ်တဲ့အဲ့ဆိုအဲ့ဇပ်ပူးကပ်ပြောင်းကင်လိုက်ပေါ့လို့ပြောချင်တာလေနော်အဲ့လိုမျိုးကြီးကြောက်လဲကျွန်တော်တို့တဲ့အရှိမအသက်ကြီးခဲ့တဲ့ဒွာရင်တရုပ်ဆောင်ကြီးရှိတယ်ဇပ်ပူးကြီးပေါ့နော်တရားမမရခဲ့ဘူးကျွန်တော်တို့အလှည့်ရောက်လာတော့လေမရကြဘူးနော်အဲ့ကြားထဲမှာမပြီးမကောင်းလို့လားမသိပါဘူးပေးလိုက်တာလေးနှစ်ချားလေးတော့ရှိတာပေါ့အဲ့ဒါအဲ့လိုမျိုးပါပဲဟိုပြောအပြောခံရမှာသလိုပေါ့ဗျာနော်ဟိုသူတို့ဟိုမင်းသားတွေပဲဇက်ဘူးစုပြီးတဲ့နှစ်တည်းကများလာတော့အဲ့လိုတတိရတဲ့အခါမှာတခါထပြီးတာမျိုးရှိတာဒီနေ့တော့မမျော်လင့်ပါဘူးကျွန်တော်တို့ပြောချင်တာတော့ဗျာဇက်ဘူးစုဆိုရင်ဇက်ဘူးစစ်စစ်ကိုရစေချင်တယ်ဒီမျော်လင့်ချက်ပါပဲဒါပေမဲ့လည်းမဖြစ်ပါဘူးเนาะမဖြစ်တော့လေဩမဖြစ်သေးပါဘူးဆိုပြီးပြန်သွားရတာပါပဲဒါပါအဲ့ဒါ2000 import import 2001နောက်ပိုင်းပေါ့เนาะအဲ့လိုပြီးသွားကြတာကျွန်တော်ခုနပြောသလိုအကုန်လုံးတော့ရားစီချင်တာပေါ့เนาะနိုင်နိုင်ကြတော့ကျွန်တော်တို့ကဟိုတွဲလာလေကားပေါင်းကမနေဘူးလीเนาะညီကူလိုပဲပေါင်းတင်းလာကြတော့သူ့အနေနဲ့ကြတော့လေအသေးအရွယ်လေးအရာရောဘာရောဆိုရင်ခေါင်းဆောင်ကားဆိုတာနည်းပါတယ်ဟိုတနေ့ကလည်းဟိုအဲ့လိုပဲခေါင်းဆောင်ကားလေးနဲ့နိုင်နေမှမရပါရှာဘူးအခုဒီနေ့ကြောက်လဲဒီနည်းနည်းဟော့နေတဲ့မှာသူပါလာတာပေါ့နော်ဘာဖြစ်ဖြစ်ကိုသိငယ်ချင်းတော့ကိုရားစီချင်ပါတယ်ညနိုင်နိုင်ဆိုရင်နောက်နေ့ဆိုရင်ဟိုဒီလိုမျိုးကားဒီလိုမျိုးပုံစံနဲ့ဟိုတွေ့ကျင်မှလည်းတွေ့ရအောင်ပါပေါ့နော်ကားရိုက်တွေကသူများလူသူများမင်းသားလူမဟုတ်ဘူးလေနော်ဟိုအသက်အရွယ်လည်းကြီးလာတယ်ကားရိုက်တွေလည်းကျဲလာတော့သူဒါမျိုးလေးကြုံတဲ့အချိန်မှာတော့ကျွန်တော်တို့သူ့ကိုရားစီချင်ပါတယ်သူတို့ကလည်းခက်တာဟိုမင်းသားကိုအလှဲ့နဲ့ပေးတော့ရမယ်တဲ့ထင်ပါတယ်ခွေးသက်တည်းရတယ်နော်ဒါနန်းသားကိုကအမျိုးသားဆောက်ဆိုဆိုဟုတ်ပါတယ်ပြောနေကြပါဟုတ်ကိုယ်တိုင်ကဒါမျိုးကိုကိုယ်တိုင်လည်းခုနရသေးချင်တာပေါ့လေနော်ကိုအကုန်လုံးကညီကိုလိုနေပြီဆိုပေမဲ့လည်းနိုင်နိုင်ကြတော့တွဲလာတဲ့ကားတွေကများတော့တန်ရုံးသိမ့်ပူကြီးရတယ်ထင်ပါတယ်သူ့ကိုရသေးချင်ပါတယ်